ဒီလေအခုဒီကားကြီးနှစ်ကားကိုလည်းရိုက်ပြီးသွားပြီဒါပရိသတ်တွေကိုလည်းခြားပြပြီးပြီးသွားတဲ့အချိန်မှာစိတ်ထဲမှာကိုခြားပြခဲ့တဲ့ကားနှစ်ကားနဲ့ပတ်သက်ပြီးတော့ဂျင်းနဲ့အာရမှုအပိုင်းဆိုရင်ဘယ်နဲ့ရှားခိုင်းလို့ရှိတယ်မသိဘူးအာဟုတ်ကဲ့တော့အရင်အားရပါတယ်အရင်အားရပါတယ်ဘာလို့ဆိုတော့ဒီကျွန်တော်ဒီ dimension စတင်တဲ့အချိန်မှာ dimension ကပထမဆုံးဘယ်လိုဖြစ်သွားလဲဆိုတော့ဒီအမြန်မာနိုင်ငံရဲ့ပထမဆုံးဒီ sci-fi action ကဖြစ်ခဲ့တယ်ပေါ့နော်ဆိုတော့အဲ့လိုပထမအဦးဆုံးဆိုတဲ့အခန်းစားချက်လေးကိုအရင်အားရတယ်အဲနောက်ထပ်ဒီမျိုးပြမှုဆိုများဆိုရင်အများကြီးကျွန်တော်တို့ gangster action ကပေါ့ကျွန်တော်ဒီကျွန်တော်ချပြခြင်းနဲ့ဒီ gangster ကမြန်မာနိုင်ငံမှာဆိုလိုက်တာပထမအဦးဆုံးပဲဆိုတော့ဟိုကျွန်တော်တို့ကအဲ့လိုမတူညီတဲ့ရသကိုမတူညီတဲ့တင်ဆက်မှုအာရှိတဲ့ဒီရုပ်ရှင်ကားတွေကိုပထမအဦးဆုံးအနေနဲ့မြန်မာနိုင်ငံမှာဒါချပြခွင့်ရခဲ့တဲ့အတွက်လေအရန်အားရပါတယ် reset တွေကိုလည်းအရန်ကျင့်နေပါတယ်ပရိသတ်တွေရဲ့ review တွေလည်းကျွန်တော်အမြဲတမ်းဒါကြည့်နေတာဖြစ်တော့သူတို့ review တွေကလည်းကျွန်တော်တို့ကားပေါ်မှာတော်တော်လေးလည်းအားရတယ်အရန်ကြိုက်ကြလို့လည်းတကယ်လည်းကျင့်နေခဲ့ရပါတယ်မြို့ပြမှုဆိုများကားထဲမှာညီလေးတို့ရိုက်ကူးခဲ့တဲ့များအမတ်ရတယ်မှာပေါ့နော်ညီလေးတို့ဟိုပို့ပြီးစိတ်ပင်ပန်းရတယ်ပို့ပြီးခက်ခဲတယ်ဒီလိုမျိုးအခက်မျိုးရှင်လည်းပရိသတ်ကြီးကိုပြောပြပေးပါဦးတကားလုံးကျွန်တော်ရိုက်ကူးတဲ့အချိန်မှာအရန်ကြီးခက်တော့မရှိခဲ့ဘူးပေါ့ဘာလို့လဲဆိုတော့ကျွန်တော်တို့ဒီကားမရိုက်ခင်မှာ preparation မှာကျွန်တော်တို့အရန်ပြင်ဆင်ခဲ့ရလို့ဟိုတကယ်ရိုက်ကူးတဲ့အချိန်မှာအခက်ခဲတော်တော်နေခဲ့တယ်ဘယ်မှာအခက်ခဲတွေ့လဲဆိုတော့ရိုက်ပြီးတဲ့အချိန်မှာ post preparation မှာကျွန်တော်တို့ဒီအသံပြန်သွင်းတဲ့အချိန်တို့တချို့အသံဝင်စင်းပေါ်မှာဖမ်းတဲ့အချိန်မှာnoise အရင်များတာတို့အတန်ဖမ်းတဲ့လူရဲ့ error တွေကြောင့်တချို့အတန်တွေကပြတ်တောက်ဖြစ်ခဲ့တာတို့အဲ့လိုမျိုးတွေကိုကျွန်တော်ပြန်ပြီးတော့သွင်းရတယ်ပြီးတော့ဒီ sound design လုပ်တဲ့အချိန်မှာလည်းဟို sound design ရဲ့ဒီပညာရှင်တွေရဲ့အမြင်နဲ့ကျွန်တော်တို့လိုချင်တဲ့ director ရဲ့အမြင်နဲ့လည်းအဲ့လိုကြားထဲမှာနည်းနည်းသဘောထားကွဲလွဲမှုတွေရှိတယ်အဲ့ဒါတွေကိုလည်းထက်ခါမကြိုက်မချင်းပြန်ရတယ်အဲ့ဒီတနစ်ခွဲလောက်ကျွန်တော်တို့အချိန်ယူပြီးတော့ဒီ post ကိုလုပ်ရတယ်အတန်တွေရုပ်တွေ color တွေ color grading လုပ်တဲ့ဟာတွေတော်တော်လေးကိုအချိန်ယူပြီးတော့မကြိမ်မချင်းပြန်နေ down set အောင်ကျွန်တော်တို့တေချာလုပ်တယ်ဒီတကားလုံးကိုဟို music တရားစကျွန်တော်တို့တေချာလေးပေါ့နော်ဘယ်အခန်းနဲ့ဘယ် music လေးဟိုစိတ်လှုပ်ရှားတဲ့ music လေးနဲ့လိုက်မလားဟိုညောင်းနဲ့ music လေးလိုက်မလားဆိုတဲ့ဒီဇွန်ကြတဲ့အကြတဲ့အစားကျွန်တော်တို့တေချာလေးလုပ်တာဖြစ်တဲ့အတွက်အဲ့ post production မှာတော်တော်လေးခက်ကြဲကျွန်တော်လုပ်ခဲ့ရပါတယ်ဆိုင်ကူရဲ့အချိန်အောင်ဘယ်လောက်လောက်ကြာခဲ့လဲမသိဘူး။9 ကျော်လောက်ကြာခဲ့ပါဘူး။9 ကျော်ကြာခဲ့နော်။ဒီကားလေးရိုက်တော့လေ True Jazz အနေနဲ့တေးဥဆောင်အသက်တွေကိုရွေးချယ်ခဲ့ရအောင်နော်။ဒါမျိုး idea နဲ့ရွေးချယ်ဖြစ်ခဲ့ရလဲမသိဘူး။အဲ့ဒါကတော့ဒီ character ကသူလိုချင်တဲ့ character ပုံစံတွေကအချိန်ပေးပြီးတော့တိစောက်မှရမယ်။ဖန်တီးမှရမယ်ဆိုတော့အသက်တွေကအချိန်ပို့ပြီးတော့ပေးနိုင်တယ်။အဲ့တော့ကြောင့်ရွေးချယ်ဖြစ်ပြီးတော့ဒါရိုက်ကူးဖြစ်တာပါ။အခုနောက်ပိုင်းမှာရုပ်ရှင်ရိုက်တဲ့ပုံစံလေးကဒီဘက်ခင်မှာပြောင်းလာရလို့အကူရောထင်တယ်လေညီလေးလည်းအဲ့လိုထင်မယ်ထင်တယ်ဟုတ်ကဲ့ပါအဲ့ညီလေးကိုယ်တိုင်ရောဒီလိုမျိုးပြောင်းလဲလာတဲ့ပုံဘယ်လိုမြင်လဲမသိဘူးပြောင်းလဲတာကောင်းပါတယ်ဟိုပြောင်းလဲလာပါတယ်ဒီအခုတေချာရိုက်လာကြတာပေါ့နော်ကင်မရာတွေရောlocation တွေအစသူတေချာရွေးပြီးတော့ဒီ setting တွေ props တွေအစတေချာလုပ်ပြီးတော့ဒီရုပ်ရှင်တကားကို preparation ကိုတေချာလုပ်လာရလို့မြင်ပါတယ်ဆိုတော့ဒီလိုမျိုးတေချာလုပ်မယ်အပြိုင်ဆိုင်တွေလည်းများမယ်အဲဆိုရင်တစ်ဖြည်းဖြည်းနဲ့တော့တိုးတက်လာမယ်ဒါပေမဲ့အဲ့လိုယုံတင်စနစ်တစ်ခုကိုလည်းပို့ပြီးတော့ပေါ့နော်ယုံ production တွေအတွက်ကိုပို့ပြီးတော့ production အသစ်တွေအတွက်ကိုပို့ပြီးအခွင့်အရေးရှိတဲ့ယုံတင်စနစ်တစ်ခုပေးနိုင်မယ်ဆိုရင်တော့လည်းရရှိပို့ပြီးတော့ရက်တည်နိုင်မယ်အဲ့လိုထုတ်လို့ရေးတွေရလဲထုတ်လို့အသစ်တွေရလဲရေရှည်ရက်တည်နိုင်မယ်ဆိုရင်ဒီကားတွေကိုပိုကောင်းတဲ့ကောင်ထုတ်လို့နိုင်မယ်ဒီ market size ကလည်းဖြည်းဖြည်းကြီးလာမယ်အဲမြန်မာရုပ်ရှင်လည်းပို့ပြီးတော့တိုးတက်လာမယ်လို့ကျွန်တော်မြင်ပါတယ်ဟုတ်နောက်တစ်ခုမေးချင်တာအခုနောက်ပိုင်းမှာတရုတ်ဆောင်အသစ်တွေစားပြီးတော့ဒီလိုပွဲထွက်ကားတွေဆိုလို့ရှိရင်နာမည်ကြီးတွေနဲ့တွဲပြီးတော့တရုတ်ဆောင်တာတွေအများကြီးလေဒီလိုမျိုးပွဲထုတ်ပေးတာမျိုးရှိကြတယ်လေဒါပေမဲ့ညီလေးတို့ကားမှာကြတော့အခုသတိထားမိတာတော့ဒါညီလေးတို့ကိုယ်တိုင်ဦးဆောင်တာမျိုးများကြီးလေဒါဘယ်လိုကြောင့်ဒီလိုမျိုးဖြစ်တာလဲဆိုတော့ပြောပြပေးပါဦးကျွန်တော်တို့ကအမြဲတမ်းပ
ပရိသတ်တွေကိုဒါအားလုံးက entertain လုပ်နေတာပေါ့နော်ဖြောပြနေတဲ့အတွက်အာဒီမြင်းတန်းကြည့်လိုက်ရင်ဘယ်နေရာပဲကြည့်ကြည့်ဒီလူတွေကြီးပဲဆိုတာမျိုးလည်းမဖြစ်စေချင်ဘူးပြီးတော့ကျွန်တော်တို့အစ်စ်တွေကဘာတွေလုပ်နိုင်လဲဘလူတွေဖန်တီးနိုင်လဲဘလူရုပ်ရှင်တွေကိုကျွန်တော်တို့အနေနဲ့ချပြနိုင်လဲဆိုတဲ့ဟာမျိုးလည်းချပြခြင်းတယ်အဲ့အတွက်ကြောင့်လည်းအစ်စ်တွေတုံးပြတာပါကျွန်တော်တို့ကဒီ character တွေပုံမှန်လိုက်ပြီးစီမျောတာမျိုးပေါ့နော်ဟိုအချိန်ယူပြီးတော့ character ကိုကျွန်တော်တို့ကဖန်တီးတယ်အတွင်းကြကြဖန်တီးတာမျိုးပေါ့နော်အဲ့လိုမျိုးတွေကျွန်တော်အချိန်ယူပြီးတော့ပရိသတ်တွေကိုချပြခြင်းတယ်ပေါ့နော်အဲ့အတွက်ကြောင့်လည်းအဲအစ်စ်တွေအကုန်လုံးအချိန်တေချာလေးပေးပြီးတော့ training တွေလုပ်တယ်ပြီးတော့အဲ့လိုရုပ်ရှင်တစ်ခုကိုမတူညီအောင်ဖန်တီးတယ်ပေါ့နော်ဟုတ်စစ်တီမမှာဘာလို့အမြဲစီကနေတာပါလဲလူချင်းနဲ့ပစ္စည်းအစုံရတယ်လေအင်းလည်းလည်းနေရဆိုင်ခွင့်လည်းအများကြီးပဲဈေးနှုန်းလည်းမှန်တယ်လူလည်းလည်းမြင်မြင်ဝယ်လို့ရတယ်ပစ္စည်းကောင်းတွေလည်းရနိုင်တယ်လေအတိတ်တွေမှမြင်ဒီမှာလည်းရှိရတယ်လေမလို့ပူကြီးတဲ့ဝန်ထမ်းတွေကြောင့်ဈေးဝယ်ရတာစိတ်ချမ်းသာတယ်အချမ်းသာအေးညာပဲတန်ရှင်းတယ်စိတ်ချတယ်အားလုံးရဆက်တယ်လေ City Mall က promotion တွေကိုလည်းအရင်ကြိုက်တယ်ဒီ market ကြီးက City Mall CityCity Mart my favorite market ချင်းဆက်ရောက်ပြီးတော့ဘလိုဇာတ်လမ်းမျိုးလေးဖန်တီးဖို့အစီအစဉ်ရှိတယ်မသိဘူးအရှင်ကားကြီးလည်းဆက်ရိုက်ဖြစ်မယ်တေချာတော့အရှိရကားကြီးတဲ့ပူကျန်းအောင်လို့ရိုက်မယ်ပေါ့နော်ပူကောင်းဇာတ်လမ်းဆိုင်ကတော့အဓိကပဲလေဇာတ်လမ်းဆိုင်ပူကောင်းပြီးတော့အဲ့ပုံမှာမှအရှင်ကားအရှင်ဖိုင်စင်းတွေကိုလည်းပို့ပြီးတော့တည်သက်အောင်ပို့ပြီးတော့ကျွမ်းကျင်အောင်ကျွန်တော်စူးစမ်းပြီးတော့လှုပ်သွားပါမယ်ဒီနှစ်ထဲမှာအချစ်ကားလေးလည်းရိုက်ဖို့ရှိတယ်အဲ့ဒါတော့ပရိသတ်တွေလိုပေါ့မြင်အောင်ပြောရမယ်ဆိုတော့ဘလို့အချစ်ကားပုံစံမျိုးလဲဆိုတော့တယောက်နဲ့တယောက်ကချစ်တယ်ဆိုတော့ဟာမျက်လုံးထဲမှာပဲမြင်ရပြီးတော့ဇကားနဲ့မပြောတဲ့အချစ်ကားပုံစံမျိုးလေးပေါ့နော်ပြောရင်တော့ဟိုကျွန်တော်တို့တကယ်အပြင်မှာဖြစ်နေတဲ့ဟာကိုပဲကင်မရာနဲ့လိုက်ပြီးတော့ခိုးရိုက်တဲ့ပုံစံမျိုးလေးဖြစ်အောင်တော့အကောင်းဆုံးတဘာဝကြောင့်စူးစမ်းပြီးတော့ရိုက်ကူးသွားမယ်မတူညီတဲ့အချစ်ကားလေးတကားဖန်တီးဖို့ရှိပါတယ်ဟုတ်အခုတော့စိတ်ထဲမှာကြည်ကျင်သွားတယ်ဟုတ်ကဲ့ပါအခုဒီနောက်ပိုင်းပေါ့နော်အနုမညာလှူရှားမှုတွေလှုပ်လာတဲ့အခါမှာအနုမညာရှင်နေနဲ့ပေါ့နော်ဒီ Facebook တွေတုံးလာတယ်တွေ့ရတယ်ပေါ့နော်ညီလေးနေနဲ့ Facebook ကိုဘယ်လိုမျိုးအသုံးချရလဲဆိုတာလေပြောပြပေးပါဦးအသုံးချတဲ့ရင်တော့အရန်စွမ်းအားကြီးတဲ့လက်နက်တစ်ခုပဲဗျဒီရက်မှာကျွန်တော်တို့ကအကုန်ရှိတယ်ကိုလေးလာကျင်တာတွေကိုသိကျင်တာတွေအကုံရှိတယ်နောက်ဆုံးဟင်းချက်တဲ့နေရာစားအကုံရှာလို့ရတယ်ပေါ့နော်အဲအဲ့လိုမကောင်းတဲ့ဘက်မှာအတုံးချမယ်ဆိုရင်လည်းမကောင်းပေါ့ဆိုတော့ဟိုတုံးတဲ့ပုံမှာပဲမူတည်တယ်ကိုယ့်ရဲ့ဒီကိုယ့်ရဲ့စိတ်ပေါ့ကိုဘလို့တုံးခြင်းလဲအဲကိုဘလို့အတုံးပြုခြင်းလဲဆိုတဲ့ပုံမှာမူတည်တယ်ကောင်းပါတယ်ဒီ platform တစ်ခုရှိနေတာဖြစ်တဲ့အတွက်ကျွန်တော်တို့ခုနောက်ပိုင်းဆိုရင်ဟိုရေးချင်းရှိတဲ့လူငယ်တွေကတချင်းတင်တာပဲဖြစ်ဖြစ်သူရဲ့ဒီတရုပ်ဆောင်မှုတွေတင်တာပဲဖြစ်လူများချက်ချင်းသိနိုင်တယ်ကိုကိုကိုလည်း promote လုပ်လို့ရတယ်ဆိုတော့ဒီ platform ကအရန်ကောင်းပါတယ်ဟိုမကောင်းတဲ့ bug မှာလည်းဒါသူရဲ့ side effect တွေလည်းအများကြီးရှိတာပေါ့နော်ဟုတ်ဒါတွေတော့ဟိုတိထားပြီးတော့စင်ကျင်နိုင်မယ်ဆိုရင်လေဒါပို့ပြီးတော့ဟိုစနစ်တကျအသုံးပြုနိုင်မယ်ဆိုရင်တကယ်ကောင်းတဲ့အာဒီလက်နက်ကြီးတစ်ခုပါလို့ဟုတ်ဟုတ်ကဲ့ပါအခုလိုမျိုးကျင်းနေမှာတဲ့ဂျားတဲ့ကအကူရိုဘော်ဘလာချိုက်စင်လေးကိုအချိန်ပေးပြီးတော့လာပြပေးတဲ့ညီလေးခါတော့ကျေးဇူးအထူးပဲတင်ရှိပါတယ်။ဟုတ်ကဲ့ပါအခုပိတ်သက်တင်နေရင်းရင်းနှီးနှီးကြူအောင်ကျွန်တော်ပြောပြခြင်းနဲ့ဟာလေးလေးပြောပြခွင့်ရတဲ့အတွက်ကျေးဇူးများတင်ပါတယ်။ညီလေးရဲ့86မှာအမှုများလှူချမှုတွေလည်းအတိုင်းအဆမရှိအောင်မြင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဟုတ်ကဲ့ပါပြီးတဲ့ဆုနဲ့ကျွန်တော်အကောင်းဆုံးကြိုးစားပါမယ်လို့ပြောချင်ပါတယ်။ဟုတ်